ခရစ်တော်နဲ့အောက်ဆယ်ပြည်လီလာ6ရက်နေ့ပါနေ့ဒီနေ့မှာဘုဒ္ဓဘာသာရဲ့အတွက်10ရက်ခွဲသရုတ်တာအခြေအင်းမြတ်ခန္ဓာဓမ္မဝါဒဝင်ဆုံးအောင်ဝေဓမ္မတက်တဲ့ညမှာသုံးပါမယ်ပေါ်တဲ့ညမှာဘာရာဓမ္မတွေကိုဘုရင်ဟောခြင်းနဲ့တရားတွေများတယ်လို့ပြင်မောရောက်တဲ့ဒီရွေးခြင်းနဲ့ဘုရားတဲ့မပေးနိုင်ဘူးနော်ပြောရတဲ့အချိန်စိတ်ထဲမှာပေါ်ပါတယ်အဲ့တော့ဘာရာဓမ္မတွေဆိုတော့ဘုရားရှင်ရည်ရည်ကြတာစိတ်တိုင်းနဲ့စိတ်ကြုံနဲ့အဲ့ဒါတွေလေဒီနေရာပါတဲ့စိတ်ကြုံအဲ့ဒီရည်ရည်တွေလေးကြတာဒါလေးကဘုန်းကြီးတို့ဓမ္မဝရမန္တရှိတယ်အနာတရင်တစ်ထည်ကြီးဆိုးလို့ကလည်းကြုံနေအခြေဘုရားတရားတန်ခါကိုမဆုံးပိတ်ဖို့ဒီအကြောင်းလက်တွေ့ကြည့်ရရင်ခေါ်ပြပါမယ်လက်တွေ့ကြည့်ရဖို့ပူဇော်ပေးပြီးတော့ခေါ်ပြကေမောမိမနာမိတရားပဉ္စမေသောပြဏနာနာဝရှိကိုအောင်လည်းဆိုကြဘုရားဘုနံသံဃိသံအဟံဝန္ဒမိပါဖျာဘုရားဘုံဘုံဤယုံကြည်မြတ်သောလက်ဆုံးကိုရှိကိုဝါဤဖျာဓမ္မဂုဏံသံဃိသံအဟံဝန္ဒမိပါဖျာဓမ္မဘုံဘုံဤယုံကြည်မြတ်သောလက်ဆုံးကိုရှိဖို့ဝါဤဖျာသံဃိဂုဏံသံဃိသံအဟံဝန္ဒမိပါဖျာသံဃိဂုဏံယုံကြည်မြတ်သောလက်ဆုံးကိုရှိဖို့ဝါဒီဖျာသာတာပိတုဂုဏံသံဃိသံအဟံဝန္ဒမိပါဖျာမိဘဘုံဤယုံကြည်မြတ်သောလက်ဆုံးကိုเอกโบาลีพะยาอาทริยะกุณณตะงีสันอะหังโอนะมิบาพะยาเสหะโกยียุงจีเมโลละสงโฆเอกโบาลีพะยาအနန္တဘာဝကိုရှိဖို့ပြည်တဲ့နောက်တရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်အားလုံးတို့ရဲ့အိမြအေးလင်းနေမြေပြန်လေးတဲ့တွေကိုတတ္တလောကအိကဘက်ကဖြန့်ပြီးတော့မြေတံပွားပေးကြရအောင်စကြဝဠာအနန္တနာရှိကြကုန်သောလူနဲ့မြမတတ္တဝါအားလုံးမေယံကြောင့်ကြသိယခင်၏မေယံကြောင့်ကြသိယခင်၏ဘုသိဏတာသံသာကြပါစေဘုသိဏတာသံသာကြပါစေ။ကောင်းမျိုးတို့ရာသံသာပြီးဝါကြပါစေ။ကောင်းမျိုးတို့ရာသံသာပြီးဝါကြပါစေ။စေတ္တဝန္တဏ္ဍာနာရှိကြဝန်သောလူနာမြမသတ္တဝါလုံးမေယံကြောင့်ကြသိယခင်၏ဘုသိဘုသိနေကြဆန္ဒကြပါစေကောင်းမျိုးလူရာဆန္ဒမြေဝါကြပါစေကောင်းမျိုးလူရာဆန္ဒမြေဝါကြပါစေရှိဖို့ပြည်တယ်ပေါင်းများပြည်တယ်တော့စိတ်ကိ
င်တဲ့စိတ်ကျွန်တော်ဆိုတဲ့တရားကိုစတင်လာကြရအောင်အဲ့တော့ဘောင်းစိတ်အိဗယ်လို့စတင်ခြင်းရလောကမှာလူကြီးတန်းပေါင်းဒီကဘာမှာလူကြီးတန်းပေါင်း6000ကျော်ရှိတော်လေးပဲစစ်စစ်ပေါ့ပေါ့တွက်ချီလူဟာနှမျိုးပဲရှိဘယ်နှမျိုးနှမျိုးစိတ်ကိုကြုံခံတဲ့လူသားကတမျိုးစိတ်ကိုတခင်လုံတော့လူသားကတမျိုးလို့နှမျိုးပဲရှိစိတ်ကိုကြုံခံတယ်ဆိုတာစိတ်ခိုင်းမှမြနောက်ပါတဲ့လူကအဲ့ဒါစိတ်ကိုကြုံခံတယ်စိတ်ကိုတခင်လုံတယ်ဆိုတာဒီစိတ်ကိုမိမိတို့ရောခိုင်းတယ်အဲ့ဆိုရတဲ့ကတနာလေးလည်းလည်းရေးထားပါတယ်ကျောင်းကမပါဘူး။လောကီလောကဓာတ်များများလုံးဆုံးယုတ်ပြည့်စုံနေတော့ပုဂ္ဂိုလ်ခန္ဓာများသည်စိတ်ချုပ်။လောကီလောကဓာတ်များလုံးကြီးပွားထုတ်တဲ့အောင်မြင်နေတော့ပုဂ္ဂိုလ်ခန္ဓာများသည်စိတ်တခင်ဒီလိုလေးရေးထားတယ်။ဒါဆိုရင်စိတ်ကြောင့်လေ့လာကြတဲ့ဓမ္မပါဒမှာဆိုပါတယ်။ဘုရားဟောတာကတော်တော်လေးကိုရှင်းပါပါပါတဲ့ဓမ္မကြီးမတော်ရှင်းအောင်ပြောတော့ဒီစိတ်ဟာမကောင်းတဲ့အကုသို့မှာပြောတာပဲမှာပြောတယ်တကယ်လို့ပြောတာအကုသို့လို့ကိုကိုကလေးကမှအခုချိန်ပြီးအကုသို့ကိုပြန်စစ်ကြည့်ကိုပေါ့ပြန်ထုတ်လိုက်ပြန်အဲဒီကြောင်းသားအလေးယောက်ျားလေးတွေနဲ့ကလေးတွေကိုလေးပွားနဲ့ပြစ်တာသင်ပြန်နိုင်လို့လူတက်တယ်သူလေးပါလို့တောင်းလို့မြေတံကရုဏာနဲ့ခြေလို့တဲ့အဖေလေးတွေကိုဆောက်ပြန်အောင်ထုတ်ပြီးကိုလက်နာနေတဲ့ခွေးလေးကိုရက်ကလေးပြန်အောင်ထုတ်ပြီးကိုကျတော့အဲ့ဒီကျတော့သူတင်လာတယ်မကောင်းတဲ့အကူအညီပြောတော့ပြန်ပြောပြနေတာအခုဒီမှာတရားကြီးပြောတယ်အဲဟောဒီတရားကြီးအားလုံးပေါ့ခရိုင်တက်ပုံနဲ့တင်ပြီးကြရလို့အလုပ်မှာတမိုင်းခပ်ကံလူမောင်းတယ်ဟုတ်တယ်အလုပ်လုပ်တတ်တယ်ဟုတ်တယ်လုပ်တတ်လုပ်တတ်ဒီကိစ္စကြီးတော့ဘောလုံးဝဲကြည့်တဲ့ပုံနဲ့သင်လို့လို့လားငါတို့လို့သွားတာလေဘုရားကဘိုးကျယ်တယ်ဟုတ်တယ်ဒီကိစ္စဒီမကောင်းတဲ့အကုသို့ကြအသိဉာဏ်မလို့မိမဘိုးကိုသင်ပြန်လို့လုပ်တတ်တယ်အဲသူတို့တရားလေးရှင်းမှတတ်ဖို့တရားတော်လေးနားလည်လို့ကြတရားညာတာတဏှာကြီးတော့ခိုင်တဲ့ပုံနဲ့ပြေးခြင်းအဲ့တော့ဒီလိုအရေးတော်ကြီးနဲ့တရားခံတိုင်းကြီးနိုင်ဘက်ကြီးလေးငှိုက်မှာလားဟုတ်လားငှိုက်တာလေငှိုက်တာလေဒါကြီးကပေါ်ကြည့်ကြောတယ်ဒီကပူတိုးတယ်မှတ်ပြီးတော့မှတ်စားခံလို့တော့တဏှာကြီးလိုချက်ထုတ်လိုက်တော့ဘုညာပြောတယ်ဒါကြီးကလည်းတော့ခိုင်းရတာကောင်းမလားဆိုတော့အားရှာတော့တယ်တစ်ချိန်တော့ကောင်းတယ်ဘုညာအားတက်ပြန်ပြန်ဘယ်ချိန်ကောင်းမလဲဆရာတော်ကယောဂီတွေအချိန်ပြည့်ပြီးကြောကြတော့အဲ့ဒီလိုကျွန်တော်အောင်းတာပြီးမှအောင်းတာဟုတ်လားအဲ့တော့ဒီကံကအဲ့ဒီဒကာကြီးများကိုသူတို့တရားတာဒကာကြီးမတိုင်းတာသူတို့ကတကယ်ပညာလုံးခိုင်နိုင်နေပြီလေခဲတို့ပြီးချပြေတော့ပညာလုံးခဲနေရဘူးငါးတယ်များရှိတာပေါင်းနေဘူးလေပေါင်းပါတယ်ရှိလို့ပဲတကယ်ကျင့်လို့ရှိတာအဲ့တော့စဉ်းစားကြရလို့မလို့ဘယ်လိုဖြစ်ပြန်လဲအဲဒါကြောင့်ဘာလို့ဘုန်းကြီးတို့ကလည်းဒီစိတ်ကအကုသို့ကြတော့ပျော်တော့အာရုံတယ်ကုသို့ကြတော့မြင်းနေတယ်ကုသို့ကြတော့မြင်းပါအဲ့ဒါကိုညုံနေတော့ပါညုံနေတာမှာမယ်လေးကိုဉာဏ်လေးကိုရှိတယ်လက်စုပြန်ပါဘုဘောဆောင်သွားတရားနာတော်ဘိဆုံးနောင်နာတောင်ရာကမြောမြေတောင်စီးလို့ဟောင်းရင်အိပ်ပျော်တရားဆုံးဒုံလုံးဆက်တော်ပေါ်တရားဆုံးဒုံလုံးဆက်တော်ပေါ်ဒါမျိုးပြီးပြီလားဒါကြောင့်ဒီရားနဲ့အိပ်ပေါင်းပါအိပ်ဆေးတွေဖြစ်တာမာလိယကမာလိယကသူကတရားဝင်မှလေးပြီးတော့ပြောတာရှင်းရခံပေါ်ရင်ဆုံးချာဘုရားပြလဲဝင်ကာကရွတ်တာပြလဲဝင်ကာကဆန်းမြတော်ဆရာကာကောင်းပြောတယ်ဆက်ပြေးတယ်လို့ကာရတိတတိထာရပြည့်တဲ့ကာလုံကာလတာရုပ်ဘာဝေယဆိုပူဇာတယ်ဘောအဲ့ဒါပူဇာပြီးတော့ကျန်တဲ့ပြည့်တဲ့ကကောင်းပြန်ကောင်းတယ်မလူမယူအောင်ပြန်မထောင်တော့ပူဇာရည်ပြန်ခဲ့တယ်မတိနာဟောအကြောင်းမရဘောကြီးပြီးတော့ရေးချီခိုးနေတယ်ညာတာဘယ်တော့မှချီခိုးနေတယ်အိပ်ပြောပါလိုက်တရားတော်ကျတော့ခေါ်ခေါ်နဲ့ခေါက်တယ်ခေါက်တယ်ဘောကြီးကဘာတိတိလာဘော
อะไรเนี่ยวันนี้อยู่ยิ่งได้ชาวบุญรู้นะเองมั่งอย่างนั้นรู้หรอกไม่อย่างนั้นตุ้งตมีเรียนยิ่งได้ชาวบุญยิ่งได้ชาวบุญเนี่ยเรียนไปอยู่ที่แต่ละอย่างไปอย่างคนทารุณกรรมที่เรามันรู้มาได้ดีอะไรแบบนั้นสมมติจะตุ้งทารุณกรรมเรียนทารุณมาพยายามอะไรไม่เห็นบุญเนี่ยที่ในพวกที่อยู่หลังมีอะไรพอยิ่งได้เป็นวันเช่นนั้นตัวชาวบุญมีเสียเราแต่งติดของหนาไปไอ้เจ้าเนี่ยมาเยี่ยมพวกเนี่ยตัวพี่เด็กคนนี้พาของมันไปย่างซาไอ้พี่เราตัวจะมีเราฟ้องนะจะมีเราเรียนจะมีเราเรียนอย่างนั้นเนี่ยไอ้คนตัวร่างยาวีเลยไปที่เราต่อที่เราไม่ยาวู้เลยใช่เราเรียนอะไรชั่วแรกที่เราได้ที่เราฟ้องอะไรยาวไปแต่ยังไม่ยังไม่รู้เรื่องยาวนะครับคุณล่ะคุณจะเก่งเท่าไหร่ล่ะยูเรียมนั่นเนี่ยตัวนั้นยาวไงว่าให้เสียงมันโบมีล่ะพูดว่าแต่ยังเรียนนะน่าได้ยินอยู่เส้นหน้าเดียวมีเลยเส้นหน้าเดียวตัวเราดูอีกเส้นหน้ากู้ดูมาเปลี่ยวเองกู้ดูเราดีเนี่ยเนื้อเรื่องนั้นดีมีอารมณ์ดีไหมไม่เอาหรอกนะถ้าเล่นดีเลยจะพิจารณาดีอยู่แล้วพี่เจ๊ผู้ดูเรื่องนี้เนื้อเรื่องนั้นดีมีอารมณ์ดีเลยตัวไอ้ผู้ดูจะมันเบี้ยวแต่ในใจในใจยังไงคนมันเบี้ยวว่าอะไรท่านมาบ้องนานเรื่องอาผู้ดูเป็นยังไงยากไหมมาดีกว่าดังพี่เลยที่มาบ้องเนี่ยคือเสียดีလို့ရင်ပြောနေအပေးကြမယ်ဆိုတော့သိရင်ဘုရားဒီလိုနဲ့အများစုမကောင်းတဲ့အမှုပြောနေရတာလေအခုအစောရကရှင်းပြခြေတံတံလည်းအများကြီးပြတာအများကြီးလည်းကြည့်တာအများကြီးလည်းနားတာဒီလိုဖြစ်တယ်ဘုန်းကြီးတို့ကတော့ဘောရတယ်ကဘောအောင်ပဲလို့ပြန်လာလို့ရည်နိုင်တယ်ရည်နိုင်တာအဲကြောင့်ဘုရားကအနာမတက်ကတတဝတိယဘဝပဲနေပဲခြင်းပဲသာသာကစတယ်ဆိုတော့မကြီးနိုင်ဘူးမသိနိုင်ဘူးရှိနေရတယ်အဲရှိနေတဲ့ဘဝလေးဘဝပေါင်းတကယ်တည်းပုံလိုက်အဲ့လိုတကယ်တည်းပုံလိုက်လို့ရှိရင်တဲ့ဘုရားတို့တရားဟောတော့ပါလေဒါနတိယဘာဝနာကုသိုလ်လုပ်ပြီးတော့နတ်ပြည်ရောက်ခဲ့တဲ့ဘဝသုတ်ပြည်ရောက်ခဲ့တဲ့ဘဝကဘဝပေါင်းတကယ်တည်းမှာတဘဝမရှိဒါကြည့်ရင်ညာကိုဝက်လက်စားပြောပါလိုက်တာလောင်းစားလို့အဲ့တော့အဟုတ်တို့ပြီးတော့အပေကြတဲ့ဘဝတွေကကိုတန်းကိုသိန်း9,900ဘဝရှိတယ်ဆိုတာကတော့အပြောပါအမောကြောအဟုတ်တို့ပြီးတော့အပေကြတဲ့ဘဝတွေတောင်းများနေကိုတို့လုံးပြီးတော့ကောင်းမြတ်သူကြီးရောက်တဲ့ဘဝတွေကတအားနေတယ်ဒါကြောင့်ခုဖြစ်အောင်အကျင့်ပါပြီးတော့ပြေတာများမကောင်းတဲ့အဟုတ်ကူတာပြေရတာပေါ်သွားလို့ရတာအဲတော့စိတ်ခန်းနေတဲ့စိတ်ကြုံနေအဲစိတ်ကြုံတာပြစ်ချက်ကမှာတော့မွေးမယ်ငတ်မယ်အောက်တန်းကျမယ်ထောင်တန်းကျမယ်တန်တရာမှာရောအပေကျမယ်အဲတော့စိတ်ကိုကြုံခန်းနေလူသားရတာပြစ်ချက်ကတန်တရာများပြားလို့မျက်နှာဆူဆူပါအဲတော့စိတ်ကိုပြခင်လို့ရှင်စိတ်မလို့ရှင်တော့ပရိသတ်အလုပ်ကောင်းတဲ့အလုပ်ပေးလို့ဒါနာဝိရိယပေးပြီးပါဒီလမဆောက်တဲ့ရင်ပေးဆောက်ပြီးပါဘာဝနာဝါရင်ပေးပွားပါတရားမနာရင်ပေးနာပါအဲ့ဒါစိတ်တစ်ခင်ပဲဒီတော့ပြည်နာများစိတ်တစ်ခင်ဖြစ်နေဒုရခဲ့တဲ့ပုဂ္ဂိုလ်ပြည့်စက်ကမှလည်းတောင်းစားကြမ်းပြီးအလုပ်ယူတာတော့ဟိဝတ်တို့လည်းကောင်းနေတယ်လေလုံးကြီးနေကြည့်တော့တော်ရရင်လည်းကြည့်တော့ရောတဲ့အဲ့ဒီစိတ်တည်နေပဲဘုရားဖြစ်သွားတယ်အဲ့စိတ်တည်နေပဲပြည့်စုံသွားတာဖြစ်တယ်အဲ့စိတ်တည်နေပဲဉာဏ်တာဖြစ်တယ်အဲ့စိတ်တည်နေပဲအရိယာဖြစ်တာဘေနာဝါလူသက်စုမကဘုရားရဲ့ဉာဏ်ကိုဖွင့်တော်မူတာဘုရားတို့ကလည်းမှားလို့ဘုရားရဲ့စုံတော်ဆိုတဲ့ကြုံရတယ်တို့တော့ခုချိန်ကြည့်အောင်ဘာနဲ့ဘာဘုံမှမရဘဲနဲ့ဘုဒ္ဓရှင်ပေတော့ခြင်းနဲ့ကျန်နေတယ်ဆိုတာပေးကြတဲ့စိတ်ကိုတုံ့ပြန်ပေးလို့စေဘာလို့ပြောတာလဲ။ကျွန်တော်ကလည်းပါ။ကျွန်တော်ကလည်းဒါ။အဲ့ဒါတကယ်မှတတိယလောက်မှာအောင်။စကားကြီး။ပြည်တန်တဲ့ဒါကြီးတွေပေါ်တဲ့ဆရာပြောအောင်။ပြီးတော့မှသူတို့ပုံပြတဲ့အခုပြောအောင်ခင်ဗျ။ဝိညာဉ်ကူကြီးပြီးခဲ့တဲ့ရက်တစ်ပတ်လောက်ကတည်းက။ခုရတယ်မှဒီပေါ်နေတဲ့ပါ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 မျိုးဖားခက်ရောက်တယ်။အဲ့မှာဒီကိုရတဲ့ပေါ်နေအောင်ကြောင်ကပြေတော့ဘုန်းကြီးရှင်နာကဖာကန်ဆိုတာဟာရှင်နာဒီနောက်လိုက်ပြီးသူလေးဘာမှတရားဝါဒနာပေါင်းနေတဲ့ဘုန်းကြီးကဝါဒနာပါတယ်ဘုန်းကြီးဆောင်ကပုံကပြီးသားများတယ်
ပြည့်တဲ့အားများတယ်။အဲအောင်းတာမှပြည့်တယ်မပြည့်တဲ့နေရာမှာရောင်ရပြည့်တဲ့ကမိမပြည့်တဲ့ကများတယ်။အဲဆိတ်ထားကမှပြည့်ဘူးလေ။ဟိုရောင်ရပြည့်တဲ့ကိုယ့်ပြည့်တဲ့ကြည့်လိုက်တာရောင်ရပြည့်တဲ့ကကြီးပြည့်လို့ရတယ်။လက်ထိုးလို့ရတယ်ဟုတ်တယ်မလား။မနေဘူးလား။နေပါဘူး။နေတယ်။ပေါ်လို့ရတယ်သူတို့။အဲ့ဒါနဲ့သူတို့ကလေ။ခုလိုတော့တိတ်မရှိဘူး။အဲ့ဘာကလည်းပုံရိုးကြတယ်ဥဒါနဲ့များတယ်အဲ့တော့ဘုရားကြီးမြင်နေတာကအိမ်ထဲမှာကြိုးပဲဒီတခါကြီးတွေမှဖြစ်စီကြတယ်။ညတော့တခါကြီးများတို့ကမာနတဲ့တဲ့ပုံတော့တည်ရင်မှာငါပဲတော်မူတာတဲ့ကြီးကဆင်းလို့ရှိတယ်မာနတဲ့တဲ့အဲ့တော့ဘယ်လိုဖြစ်လဲဆိုရင်ကုသိုလ်ပေါင်းလို့ဆိုရင်မိမအလို့တဲ့ငါနဲ့မဆန်ဘူးငါချပြေးလို့ခါကမားတယ်ကုသိုလ်လုပ်တဲ့အခါမှာဖြစ်နေတယ်တခါကြီးကပိုးတယ်လို့ကိုယ်တိုင်မလုပ်တဲ့ကိုယ်ပုံများကုသိုလ်ကြောင့်လည်းရရတို့တော့နတ်မိတော်ကဆင်းရဲနေတယ်။ဒါအချက်ကတော့ဘုန်းကြီးရဲ့အကျိုးမရှိတော့တဏှာနောက်ဆုံးခံရမှာပဲ။အဲဒီမှာဘာသာချဘွားကလည်းဘုရားဘာသာဖြစ်လာတဲ့ပါဠိပြူလန်းကြီးကသူကမှလည်းတော့ကျေတော့ကတော့သူကဂျင်းမှဒီနတ်ကြီးငယ်ကြီးမရှိလို့ဒီလိုလူဆန်တာ။အနောက်တော့ရှင်ကုမာရဘက်ကဖြည့်ချင်းမှုရသူဘောရဘာဖြစ်အဲ့ဒါဒါနပြုတဲ့အခါမှာတော့သူ့ပရံပြုသွားညှိနှိုင်းတော့သူ့ရဲ့အကြီးဘောရနာမျိုးပြုခိုင်းတယ်အဲ့ဒါသူ့ရဲ့ဒီရဒီချာပြုတော့အဲ့တော့နှလုံးလုံးတင်တဲ့အခါမှာရှိနောက်တော့ဒီရှိတဲ့အကြီးဒါနပြုတော့ပို့အဲဝေယဝိသံလုပ်တဲ့သူ့ရဲ့ဘောရနာမျိုးရင်ကအဲ့ဒီနှစ်ပေါင်း၃ပြည့်နဲ့နှစ်ချောင်းနဲ့သက်ရှိတဲ့ကာဝေဒနာမျိုးရောက်အဲကိုယ်ရပစ္စည်းထုတ်ပြီးတော့ပြုခဲ့တဲ့အမှုရှင်မျိုးသားကြီးကပေါ့ဆုံးနဲ့ပြီးနှစ်ကိုးနဲ့ရှိတဲ့ပေါ့ဆုံးနဲ့ပြီးတယ်။ဝေယဝဇ္ဇကအမှုရှင်နဲ့မြင့်မလာဘူး။အဲ့ဒါဘာကြောင့်လဲဆိုရင်ရှင်ပြတဲ့အချက်၃ချက်အဲ့ချက်၃ချက်တည်းမှာကိုကိုကိုပုဂ္ဂိုလ်ကြီးကဝေယဝဇ္ဇနဲ့ပြည့်တဲ့ကိုယ်တိုင်ကိုချင်းဒါကြီးကမှမပြုမဲ့လို့တတိယကမျိုးသားကြီးကကိုယ်တိုင်ကိုချင်းမလုပ်မဲ့တဲ့အဲ့ဒါကြီးကမြင့်တာနဲ့ပြောပြတယ်ကိုယ်တော်ဆိုင်ပထမအလုပ်ဆောင်းတာဘာနဲ့ဆက်မလုပ်တော့ဘူးလားဖြစ်နေကိုယ်နဲ့ချက်ဒါကြီးအများကြီးတည်းပြောကြတာဒီလိုအယူဆမှားဘာနဲ့ဆက်ဆန့်ကိုဆိုင်နေဒီလိုခိုင်းတော့ပြောတာလားဒါကြီးကမကောင်းကြောင်းပြင်ဖို့ဖြစ်တာအဲ့ဒီခိုင်းတဲ့လူကမာနာကြီးကငါချာပြီးတော့ဆောင်းတာငါလုပ်ဖို့ဘူးအောက်တန်းကြတယ်ပထမအလုပ်တခါတော့တော့ဘာအိတ်ချင်းဆုံးရက်တခါရက်အိတ်ချင်းမှဒဟနာကတ်ဒီမှာဆုံးအောင်ပြင်ထားတာပထမချက်ပြီးတာအဲ့ဒါရိုင်းရတဲ့နတ်စေဝနာတော့မမြင်တော့ကိုရောချောင်းရတဲ့အဟံအဟံကြာတဲ့နတ်ကောင်ကြီးအဲ့လိုကြီးနေမလောင်းတော့လှမ်းတော့လေမိမခွင်းကြီးကပြန်ကလောင်းတယ်ကောင်အလောင်းကိုရောသာအောင်ဟုတ်ဆက်မလာဘူးကောင်ကြောင့်ငါပြတဲ့ကိုလည်းပဲသူ့မှလည်းဒီဆုံးလေးမရမှာဆိုတော့ထပ်ပြီးတော့ချောင်းလာပြီးတဲ့အဟံအဟံချာပြီးတော့ဒီနောက်ကိုကျေးဇူးမှာဒီဝင်သွားတယ်မိမောက်သွားချာမလောင်လောင်သွားချာမမိမကပြေးလာသူသူမမြင်တဲ့အချိန်မှာတခြားနေရာပြတ်တူနဲ့ထွက်တာမရှိခွင့်တော့ဘူးအဲ့ဒါကြီးကပြန်ထွက်လိုက်ကြည့်ရောလောင်းတဲ့အချိန်နဲ့ပြန်ပြောအရှင်ပြတေးမှာမလို့နေပြီဘူးလေသူ့ဘာဖြစ်တော့သူကတကယ်ရှင်းပြီလူမရှိဘူးသူမဟုတ်တော့ဘူးလေဆောလောင်းနာလူဆိုဒီတိုင်းမဟုတ်တော့အဲ့ဒါတတိထားဖို့ပြတ်တယ်နော်တကယ်ဖြစ်တယ်ဖြစ်တယ်ခံစားရတာကြောင့်ကိုယ်တို့ဖြစ်နေတဲ့ခါကြီးကိုယ်လည်းလုပ်ကြပါဘာ။ဒါကမှလည်းဒီပြောနေတော့ပါတာစစောကဘာတိလို့လဲကိုယ်လည်းလုပ်ဖြစ်မှာဆိုအဲဒီကနေအခုအပြီးဟာကနာတော့ပါတယ်တခါကြီးကများတယ်။အဲ့ဒါဘုန်းကြီးပြောနေတာကိုမြင်တာပေါင်းပြောင်းလို့ပြောခဲ့ရတယ်။တခါကြီးတို့တခါကြီးတို့ဒါကမှလည်းတကယ်တမ်းကအားကောင်းတယ်။လက်ကဘုန်းကြီးတို့ကမှတော့ပြီးတော့တရားဟောတော့ငါဒီလူ့ရာဒါကမှကငါတဲ့သူကိုကျန်အတကားဘုရားကလည်းမရောမရဘူးလေနေလို့ဆရာတော်ရောက်လို့ဆိုတော့ငါဒီ55လေးတွေပေါ့တကောင်ဆရာကြီးပြောတယ်တကယ်တော့တကယ်ကြီးပါပါတတိမထားကြအဲ့ဒီပြောတာတကယ်ကြီးအားတက်ဆရာပေါ့နော်ဆိုတော့အားပြည့်ဘူးအားတက်ဆရာပြောမှတ်တော်ပါလေအဲ့ဒါမျိုးအဲ့မှာတကယ်ကြီးကတော့တရားပြားကားပေါ့ဆောက်ကန်ကြီးကြွားထားပင်းကြွားပြားဘယ်သူလာဖြစ်ပြီးပင်းပေါ်တယ်အများကြီးအများဆုံးတော့ဒီမကြီးကလောင်းလာလို့ဆိုတော့ဆရာပေးတာကတ္တမ ాయి ရည်ဆောင်းတော်များတဲ့အကြိုက်တော့ကတ္တမ ాయి တခါမမီးရန်ခါတာအတ္တမ ాయి ဆောင်းတော်ကိုရော့ချင်တယ်တဲ့ကတ္တမ ాయి ရည်ဆောင်းတော်ကဘာရှော့တော့ဖွက်ဆိုင်အဲ့ဒီကိုတော့ကြွလာတဲ့အချိန်ကြီးကမှာကတ္တမ ాయి ရည်ချက်တော်ပြတာဒါတော့ပါလေ
တက်တော့အမှုခံတယ်မဲ့ရီကမဲ့ရီကနဲ့ဆောင်းတော့ဘုရားထင်ဘိုးလည်းထင်ဖို့တက္ကမကြီးဘာလို့မဟုတ်တော့ဆိုတော့တက္ကမကညံကောင်းတဲ့တိဒီပြင်းတာကိုပြောတော့အရှင်ဘုရားကြီးရဲ့အရှင်မြတ်တဲ့ခိုင်းဖြစ်ကြရဘူးအမှန်တရားကိုထင်တော့ဘူးဘုရားတက္ကမကြီးရဲ့တပြီတော့မနက်ကပြောရမြန်အောင်လေဒီဘုရားရဲ့ကရုဏာတော်နဲ့အိမ်ဆုံးကကြွက်ရငါကဒီကရုဏာတော်ကလူလူဝင်နဲ့ခုချင်တယ်လို့ပြောတယ်မလူဝင်နဲ့ခုချင်ကိုယ်တော့လန့်တော့တယ်ဒါမှမဟုတ်တော့တို့ကြွားလိုက်ပြီးပြီးတပိမနံကတ်ပေါ့တော့ကိုရောမင်းခပ်ပြီးတော့ကြွားအဲ့ဒီမှာလည်းခါတယ်ဒကာကြီးကကိုရောမြန်မြန်ကြွားတယ်မြန်တော့ဟာကျင်းမကိုရောကြွားတယ်မြန်လိုက်ရလောင်းလိုက်ရတာတုတ်ကတော့အဲ့ဆိတ်ဆိုးသွားတာဘာဆိတ်ဆိုးတာလို့တော့မဟုတ်လို့အလူခံနေတော့ဘာလူခံလဲမယုတ်တဲ့ကိုယ်လူခံနေကျင်းမရာမေတုကတော့ပြင်းပြင်းငါလိုက်ပေးရတယ်ပြတ်တယ်ပဲအဲ့ဒါယူမယုတ်ဘူးကတော့လိုက်တာပဲတယ်ဘုရားကဟိုလမ်းတော့မနောက်လေဆိုတော့ဒါကြီးလေးကိုထောင်ပြတယ်နော်ဘုရားပြေးရတယ်ပြေးတော့ဘုရားကြောက်တာပေါ့နော်ဘုရားပြေးလိုက်တယ်နော်ကြောက်လို့မှအဖြစ်မှန်သိတယ်ဘုရားကမှရုပ်လည်းမလုပ်ကြတာပေါ့နော်ဒါသာအပြင်းနဲ့ကြီးမှကောင်းတယ်ပြန်ကောင်းတယ်အဲ့ဒါရုပ်လို့စိတ်တခင်နဲ့စိတ်ကြံမှာဘုရားကတော့အာလို့ဘုသူတင်တယ်ဘဝများစွာစိတ်ကြံဘဝနဲ့နေခဲ့ရဘာဘဝနဲ့စိတ်ကြံဘဝဒီဘဝနဲ့စိတ်ကိုတခင်လုပ်ကြမယုံရင်ပြေးလို့ကြပြောရမယ်ခုဒီမှာပြောရမယ်ဆရာလေးကယူလာဒါကိုအောင်ပါလို့ဦးရဲ့မင်းတို့ယေဟုခုပဲဆရာတော်တရားဟောနေတာလေဒီကိုအောင်ပါလို့ဦးရဲ့မင်းတို့ပြောရတယ်မှာလူမှုဝင်တဲ့ပြည်သေးရေးနဲ့ပြည်လည်တရားခရီးဝင်ခံတာလူမှုဝင်တဲ့ဦးစီးခံတာငါသာဆောင်ကလေးများသူဆောင်ကလေးဖြစ်မှာမယံဘို့ဘုရားကမှရောက်ဘူးဆရာတော်ကတော့လူတွေကြောက်ဘူးဒါကလေးတို့ဘုန်းကြီးတွေနောက်ဆုံးခဲ့တဲ့ဆရာတော်တွေပြေးတယ်ကြရပါရင်ဝါကံအကုန်မိပါကရမပါလို့လည်းဆိုတော့ကြတော့တုံမွေးပြေနာပဲလည်းရှိတယ်မတန်ဆုံးပြေဝင်ဆက်ရှိရတယ်အဲဒီကြောက်တာကိုပြတဲ့တော့ဘယ်ရင်မောက်ပဲနေရချင်ဆက်ကြမယ်လို့နေရချင်ခန္ဓာလေးကိုယ်ကနေပြေမွေးနေရချင်ညံ့နေကြတဲ့ပြေးပြီးအမွေးပြေနာပြီးနှစ်သိန်းကျော်ပြီးပြေးတယ်ကိုမရရအကုန်မိပါတော့နောက်ตัวเตยสารตัว4ลอง3เนี่ยคือตะนะครับอยู่ได้นะครับวันนั้นเนี่ยเตยก็งา3ลองเวรี้เลยนะครับนี้เนี่ยเตยก็ได้ท่อง3ลองนะครับคือบอก3เลยไม่ใช่หรอไอ้ตรงนี้เนี่ยเนี่ยตัวพวกก้องก็เอาไปเก็บอะไรเนี่ยตัวพวกแกวันนั้นเนี่ยนะครับมาญาติโยมเนี่ยอยู่เนี่ยหลุดขึ้นมาแล้วใช่มั้ยสาวนี่ชาวยานะครับကိုယ်ကမှလည်းဒီမှာဝန်းနေတူဆဲရောဆဲတာသာညပြီးတော့မလုပ်ပါဘူးငွေဝေးချလို့မရဘူးတခုမှရင်နာကငွေပဲထိတာကစီးပွားချာငွေပဲရပါလေကုသိုလ်မရဘူးအခုလိုဝန်းနေကတာစီးပွားချာငွေရောကုသိုလ်မရလို့ရတယ်အခုဒီမှာဝန်းနေလုပ်ချင်လာတာကြောင့်ကိုအိကဒီလေးဒီမှာကုသိုလ်တွေမရှိတဲ့ဘယ်လိုပြည်အောင်မှလို့ဒီစိတ်နဲ့လုပ်နေရတာတာတာကအဲတော့အဲ့ဒီနာသာဝေကတဘောကတက်တာကိုသုံးလို့ရရေ30ဘုံမှာလူဘုံနဲ့ဒီဘုံကသုံးလို့ရတယ်ကျန်တဲ့ဘုံ30ဘယ်မှမသုံးလို့မရသူတိအဲ့လိုဘုရားနဲ့ဩဒီမှာသံဃာတာတွေ့တယ်မှာလို့ယူဆုံးနဲ့ရလို့ပြုကြတာပဲဆိုပြီးတော့မြေသာစေတနာအပြည့်နဲ့ပြုလို့ဆောင်ရမယ်ဆိုရင်လို့လာတာလည်းမပေါ့ငွေငွေလည်းမပေါ့ကုသိုလ်ပါရဲ့အဲ့ဒီကုသိုလ်ကတော့30ကျော်အကုန်သုံးလို့ရတယ်ရှင်းပါလေဘုရားကြီးယမမင်းကြီးအဲ့ယမမင်းကြီးကအရင်းမြင့်တတ်တဲ့ပုဂ္ဂိုလ်မျိုးကိုမေဖို့ငါ့ကိုမေးလေရှိပါလားဒုဂိုရဲ့ဒုနာရဲ့ဒုပေရဲ့ကလေးရဲ့ရှင်းပါလားဒီလိုမင်းကြီးကတည်းကအဲ့ဒီမျိုးဘာတော့ကသူတွေကိုတွေ့ဘူးလားမတွေ့ပါလေအဲ့ဒီဝိရကငါလည်းပဲတနည်းပေးရမှာပါလားလို့တောင်းဝေဘညာကြီးဖြစ်ပူလာပြီးတော့ပြောတယ်။အဲ့ရှင်မိုက်ယူသားကဖြစ်ပူပါတယ်လို့ဖြစ်လိုက်တယ်ခါတိုင်းတက်ပြီးတယ်ဆိုလိုတာကတော့ဘယ်မှာသာပြုမဟုတ်ဘူးနော်။အာဓုဝကျင်းကိုမြင်နိုင်တဲ့လူတွေကိုမြင်နိုင်ငါလည်းပေးရမှာပါလားလို့ဖြစ်လိုက်တယ်တောင်းဝေဘကုသိုလ်ဆိုင်ရာအပြည့်နဲ့လုပ်တဲ့ပုံလေး။အဲ့တော့ကုသိုလ်ကဟောပါတယ်အဲ့တော့မြေတံခေနအိကခါကြပါပြီးတော့ကျမ်းစာဘုရားမြတ်ကြီးကဓမ္မဘုရားမှာလည်းပြောခဲ့ပါတယ်အဲ့လိုပဲယဟန်တော်ကခန္ဓာကိုယ်မှာအနာရီပေါက်
ชีวิตเดียวจูดแบบมันลุกหนักมันจะมีเรื่องปีกันนะห้องเดียวพูดได้หรือว่าพี่ตัวพยัคฆ์เนี่ยพูดได้ว่าพี่สุเอชแต่เราตัวคงโชคยืนที่ดีตัวเองอะไรไม่เคยเนี่ยสิ่งที่ยืนก็มาที่ยังห้องดีนะที่ยังได้โชคเนี่ยในเรื่องที่ได้มาสักกว่าไอ้หมาที่เป็นอะไรห้องเอ๋ยแค่เราที่จะไม่รู้เราเรียกพี่ตัวจริงมันยังมาเรื่องตัวพี่ตัวจังตัวที่ทำงานพยายามไปดูสิไปดูดีดูมาดูมาเชียงมาจากพวกอารมณ์ดีดูแล้วพยายามไปดูแล้วแต่พยายามจะไปจังหวัดเดียวมันทำให้อารมณ์มันละลาดูพอดีมาแต่มาจากรู้กันแต่เคยทำไปดูแล้วพยายามไปดูในที่ต้องมาไอ้พออะไรก็ตัวด้วยตีมองยาสิ่งแปลกแปลกมองจะไปดูกี่ดำนี่มองแกไอ้ตรงนี้เนี่ยดูยงแต่ละเรื่องที่มาดูดูยิ่งสัตว์คุยกันดูอย่างบูมยังพูดอะไรก็จะน่ามาดูใจเอพี่เนี่ยเนี่ยตลาดไม่น่าโอ้ยโอ้โมเลนเนี่ยมาเจ้าของทั้งนั้นเลยที่ชอบเอ้ยบางท่านเนี่ยอยากจะไปเรียนเกี่ยวกับโมเลนเนี่ยมาสร้างเป็นนักต่างหากสร้างชีวิตทำไมอยู่ที่ตัวชอบชีวิตจะมาเป็นอะไรชีวิตเป็นอะไรอะไรปีนี้อย่างนั้นเอาปีเดียวดีใจเตมองกันได้ก็ไปเตมองนั่นน้องเราปุ๊บกูรู้มีเงียบมาเลยตัวกูตัวเดียวเลยสามแค่แต่นั่นก็คือเด็กชอบไอ้ตัวอย่างเตมองชิดห้องอยู่เตมองนั่นน้องมันทำอะไรผิดรู้ไหมคุณใจต้องมาตีมาแค่ไหนกูไม่ชีวะเลยคุณรู้สักแค่ที่สามปีแปดนานเนี่ยมาสามปีที่เราได้เนี่ยนะเนี่ยได้มาเลยสิแต่น้องเนี่ยความผิดปีสามแต่นั่นแต่ไหนอีกเรื่องที่มันเป็นอย่างนี้มาเป็นชีวิตเอ๊ะมาบอกเป็นเรื่องนี้ได้ไอ้ยาสารที่ว่าสิ่งนี้วันนั้นสารสารที่เราพูดอะไรสารที่พูดอะไรตัวนี้เนี่ยใช่ตัวนั้นแต่เราสบายใจพูดใช่เราบอกไปเราวางใจสารตัวนี้เป็นตัวทำยุ่งได้ใช่เราพูดมาในเรื่องที่พี่เราดูว่าที่สามที่ที่จุดนี้สามที่ต่างกันที่เราดูว่าสามที่ไม่ได้สองปีอ่ะพูดออกมาแล้วแค่จะมาสุดๆพี่รู้ใจพี่หวังดีแค่จะมีเงินมาชิมเพื่อจะได้มาชิมแต่พี่รู้มาเพื่อจะได้แค่จะมาชิมด้วยสามปีพี่ได้ยินมีเงินจ้องแค่ไหนซื้อมาลองพูดออกไปมีพี่บาร์บี้สวยมากกูด่าเป็นเรื่องดีดังนั้นพี่มาสุดๆตั้งอะไรแบบว่าตั้งชาวบ้านดีเพื่อจะได้ของปังของพวกแต่จะเอามาดูแบบที่ที่นั่นโอเคเลยนะเอาไปชิมไปเลยตัวเรียนงานจะได้เรียนชาวต้นเดียวจะรู้ไปเลยสิโดยไอ้ความมาพูดเนี่ยทีหลังกูจะพูดกูไว้จะพูดใจอ่ะอาจจะพูดใจอ่ะไว้จะพูดพูดว่าไว้ใจเราพูดไปแล้วก็ร้องหนึ่งไปดีกว่าแต่เจ้าพูดมาแล้วกูไว้อย่างเชื่อพูดอย่างเชื่อแล้วมันเจ้าเรื่องอ่ะพูดใจเราท่องนี่ก็แบบพูดอย่างพอละอาจารย์พูดอย่างคนนั้นท่องพอดีอ่ะกูไว้อย่างคนนั้นท่องเรียนเสียงเราท่องคนนั้นเรียนไปเลยเนาะคุณเรียนอะไรก็เนี่ยนายโยกอะไรเด็กเนี่ยนายโยกนายโยกอะไรมาหรือว่าคุณเข้ามาบีบมาบีบพูดอะไรกันมาใครยังว่าภาษาชาวต่างชาติดูดีสุดแล้วคุณก็คุณควรจะดูดอกภาษาชาวที่เรียนอะไรก็ควรจะมาทำเช่นกันตัวควรจะมาทำความเย็นใจสาเสียงสิ่งที่เราดูกันอยู่ภาษาชาวเจ้าผู้ย้อนอารมณ์ผู้สื่อมาหรือว่าการที่มันกระเดะไม่ยังช่างเลยเลวเลยอย่างว่างานเรียกคนมาเรียนคนในหน้าตาเนี่ยผู้ใจดีอย่างแท้จริงนะครับเราจะได้รู้เนี่ยยากเย็นนะครับไอ้ว่าแต่ละผู้คนอยู่เรียกเสียงมียาวชูสามปีที่อะไรเนี่ยดูเนี่ยจะรอเท่ากันหรือเปล่าเนี่ยเนี้ยว่าแต่ผู้ที่คุยมาอยู่ดูดีต้องสังเกตเห็นอย่างผู้จะมาเรียนตัวอะไรอย่างผู้มวยสุดละตัวนายโยกันเนี่ยตาทำมีตัวตัวเรานายโยกันชิมตัวคนผู้สองปีเนาะที่มามันมีในหูพิทักษ์หูเพื่อที่มันจะชอบหูเจ้าถ้าเราเลี้ยงอะไรเป็นหูเลยช่างปีหรอกน้าใครรอกแจ้งจะว่ามาเบาเลยมีดูแค่ในส่วนเล็กในยาบุญเองถ้าเราพูดแค่นั้นว่าช่างปีดีจริงมือมีสิ่งตัวใหม่มาหาเพื่อนระหว่างเลยหลายปีนานแล้วอย่างมือมาเปลี่ยนคนที่เราพูดแค่ไหนแค่ไหนเพราะว่าเราไม่ว่าอยู่ยาแบบหูเต็มมาใจตัวเราไอ้เจ้าสัญญาบุญไอ้ยาคุณเจ้าไปเลยวะเห็นเขาไอ้ยามาแล้วโมเลนยามีวะจองมันจะไปเห็นเ
အဲ့ဒီတရားလို့ရှိပါတယ်။ညတဲ့ရောအဲ့ဒီတရားအားလို့။နောက်အဲ့ဒီဝိညာဉ်ဘဝက6နိုင်ပြုတော့ဆိုအဲ့ဒီ message လို့ရှိပါတယ်။အဲ့ဒီဝိညာဉ်ကနေရောပါတယ်ရောနေရောအတွက်ပုံရတာဒုတိယနဲ့ရာတော့ဝိညာဉ်ကိုလုံလိုက်တယ်လို့အပ်ပေးတယ်။ဘယ်လိုလဲအဲ့ဒါကိုလုံခံစားကြပြီးတော့ဘယ်လိုသိတဲ့နဲ့အတူတူပြေးပြီးတော့အဲ့ဒီအတူနဲ့လာစဉ်ဒီရောတဲ့ဆောင်းတော့ပါဆိုတော့လေအာရမတာကိုကြည့်ပါလားအဲ့ဒါဘုန်းတော်ရှင်တွေကပုံစံပဲလိုလိုဝိုင်းခဲ့ကြတာနဲ့တိတ်တရာ30လောက်ဖြစ်ပါတယ်အဲ့တော့လောက်ကိုတရား30ပုံနဲ့ဆိုတော့ဒါတော့3သိန်းနဲ့တွောပါမယ်အဲ့ဒါကနိုင်ရပါတယ်ထောက်ပံ့ပေးတယ်အဲ့တော့တချို့ကထင်မှာပေါ့ဩဒီလိုတွေ့တယ်ဆိုတော့ဒီဘုန်းကြီးကငွေတော်တော်ပေါ်ပါလေလို့ထင်ကြမှာတကယ်ပြန်မဟုတ်ဘူးအဲ့ဒါစိတ်ရဲ့တခင်လို့လိုက်တာဟုတ်လဲစိတ်ရဲ့တခင်ပြန်တယ်တကယ်လို့ကြည့်ရုပ်ကြည့်တူတူကိုယ်ကိုပဲဟိုကိုယ်ကပြည့်စုံမှတာဒုညာပြုနေဟုတ်တယ်ဘာအဲ့တော့ဒီထဲမှာပြုနေတာလို့ဆိုနံပါတ်1ပြုနေတာဟုတ်ပါနံပါတ်2ပြုနေတာမှကိုယ်ပေါ်ရှင်ပြီးတော့ကိုယ်ရှင်ပြည့်ပြီးတော့ရှင်ပြန်မှပြုတဲ့ပုံစံလေးရှိဘူးဘုန်းကြီးလိုလူခဲ့တာလူလို့လူခဲ့ဘုန်းကြီးမှာလည်းပြုစုံတော့ဝေးကြီးဟုတ်ငယ်တယ်နာမည်မကြီးနေတယ်ဘုန်းကြီးတို့ဘုံမော်ကြီးမှာကြောင်းကြောင်းနဲ့အားလုံးပြည်ပြီးသားကိုရိတာဖွင့်တယ်ဘုန်းကြီးကတည်းကဟိုတိုင်းအဲ့ဒီဆက်ကြောက်လိုက်တာအပြင်းခံရတယ်အဲ့ဒီ950ပို့တော့မိုင်းကြီးရောက်တင်ပြရမှာလေဘုရောတော့ဘုံတပုံကြီးပါတော့ပြီအဲ့ဒါမျိုးသမီးတွေဘက်ကလက်ခံရရှိတယ်ဒီလိုဘုန်းကြီးကဟိုတိုင်းမခန့်နိုင်အောင်ပါတာညားတော့တယ်ဟုတ်တာနဘုတော်မခန့်နိုင်ဘူး။နောက်ဘုန်းကြီးဘုရားခကြီးဝေဒယာနာနဲ့ပြီးတော့ဘုန်းကြီးကြောင်းရောက်တယ်။နှမယောရှိ။တမန်ကွဲလာ။ကိုမရိနံခင်။ခမကြီးပြေခေါင်းတော့မခင်ရဘူး။ဘုရားကကျန်သေးသေးလေးကဒီသားတို့တို့ကဆန္ဒပြည့်ပါလေ။အဲဒါဆိုလာပြေးလိုက်။အဲ့ဒါလေးကိုဘေးမှာကနာထားမှပြီးပုံမှန်တွေ့သေးတယ်ဆိုစိတ်ကိုတကယ်လို့အဲ့ပြောကြပါပြီ။ကောင်းတဲ့လို့ဆိုတော့ပြေးပါတယ်။မလုပ်ချင်ပြေးတော့။မကောင်းတဲ့လို့တော့လုပ်ချင်အောင်တာ။အဲ့ဒီကိုလည်းပြေးပါရစေ။အခုစိတ်ကိုတခင်လုပ်တယ်။တတိယကြောင့်တော့နားရတာဒီဘက်ကအောင်ပြဖို့ကအနာရောဂါတတိယဒီဘက်ကနားရောဂါတတိယအနာရောဂါတတိယတော့နားအကျိုးအနေနဲ့အားလုံးဆိုတော့အနာရီအများကြီးပေါ့လို့ပြောမှာဘူးအနာကအမဟာနာကပြင်းပြီးကပုံပေါ်ရတယ်မြန်မာလိုပြောတော့ကိုယ်ကိုယ်အားထားရမရှိတော့စေရနာကိုသမင်းပြေးတဲ့လူဘယ်လိုလဲတဲ့ပေါ့ကိုယ်ကိုယ်စေရအားထားတယ်ရှိတယ်နွားမသူကမြင်းနေတဲ့သူကသမင်းပြေးတယ်ရှိအတူရဲ့ကိုယ်သူ့ရဲ့နာမည်ကဘုဒ္ဓကအဲ့တော့ပြင်းရတယ်ပေါ့ဟုတ်တယ်ခင်ဗျာတကယ်လို့လည်းဘုရားပုဂ္ဂိုလ်ပါလာရောလူမျိုးရောနှလုံးလုံးတူတူလို့ဆိုတော့တခါတော့ပြည်တယ်ဘုရားသူ့ရဲ့အိမ်မှာမြဲတမ်းတန်ခါ900ပါးရဲ့ဆောက်ကလေးရှိပါတယ်ပြီးတော့သူလည်းကကြောင်းရဲ့ဒေသံကြောင်းရဲ့ဘုရား54ခုပုံပြီးတော့အိမ်မှာတန်ခါ900ပါးရဲ့ဆောက်ကလေးကိုလူစီဝါလေးရှာမှာသို့တော့အရှင်ဘုရားတို့ကိုကြောင်းလို့ပြီးတော့ကမ္မတို့ဆင်းရဲပါရဲ့ဘယ်လိုကြုံလဲဆိုတော့သူ့ရဲ့မိတ်ဆွေများကရှင်းငါထားတော့ဆက်စိတ်ကလေးတော့ငွေပြန်မမေးနိုင်အဲ့မှာခက်ခဲဖြစ်တယ်တကယ်တဲ့နေ့ကျတော့သူ့ရေးပေါ်တုံးရအောင်ထားတဲ့ဆက်စိတ်ကလေးကတော့ရဏမြင့်ကြီးတွေဟာမြင့်ရဲ့တက်တာမြင့်ရဲ့ပါတော့အဲ36ကလေးတော့ပစ္စည်းဥစ္စာပစ္စည်းတို့ကမွေးပါတယ်ဟုတ်တယ်ကိုယ်တော်ပြည်ကအောင်ရတယ်အဲ့လိုမွေးသွားတဲ့အချိန်မှာဒီလိုလူများနဲ့ရောက်တော့ပြန်ထိုင်ကြတယ်ဒါတော့ခုလိုပါပြန်တိတိပဲပေါ့ဘုန်းကြီးရတဲ့ကောင်လေးတွေပေါ့ပြန်ရတယ်မိကလားသင်အရင်လိုပဲတန်ခါ900ဆုံးပြေးနိုင်ကြတယ်မှာဘုရားကတိတ်ပေါ့ဆုံးတော့ပြေးနိုင်ကြတယ်ဗျာအခုတော့အရင်လိုအင်းကောင်ပြေးကောင်းတဲ့မပြေးနိုင်တော့ဗျာတဲ့ဒီလိုတော့
စဝဲမင်းနဲ့ဘုံရင်မင်းနဲ့ပြေးနေပြီလို့ပါလို့ဆက်တော့ပြောနေတာကကုသိုလ်လို့ဆိုပြေးလို့အဲ့လိုမဆိုးလုံးကနေကျုံးနေပြေးလို့ပါကုသိုလ်ဆိုတာအကောင်းဆုံးရည်ရည်လို့ပါဆန်းကုသိုလ်ဆိုတာတော့ပါလို့အကောင်းရည်ရည်ဘုံရည်ရည်အဲ့တော့မကောင်းတဲ့ဖြစ်ရည်ကျုံးရည်ကုသိုလ်ကိုပုံလုံးပါလို့အကုသိုလ်ဘောကလည်းမဖြစ်နဲ့ကုသိုလ်ရဲ့အကုသိုလ်ရောဘလောက်လို့လို့သူကကျိုးပေးနေကြမှာပြင်ပါလေသူ့ချင်ကိုဆောင်ပါလေသူကအချိန်မှာသူဆင်းနေတဲ့အချိန်မှာအညာတော့အဲ့ဒီအသေးကြီးရဲ့အခန်းကောင်းနေတာလေးပေါ့နှစ်သားကြောက်ပေါ့ပေါ်လာပြီးတော့အဲ့ဒီနှစ်သားကပြောတယ်ပေါ့အသေးကြီးတဲ့မတည်းပေါ်မှန်းတော့မေးတယ်သူတော့သူတကားမဆောင်နဲ့ပဲတို့ရောင်းလာပြောင်းကြောင်းတယ်ပေါ့သင်္ဘာကိတ္တနာကလည်းတင့်ကိုတတိပြီးမလို့နာနာကဘာတိပြီးမှလဲသင်္ဘူတန်းနေများနေတယ်သင်ပြန်တဲ့နာတော့အားကြီးတို့ချင်းမိမလေးပြူတယ်အဲ့လိုတင်တူလုံးအားကြီးတို့သင်မွဲသွားတာတိုင်ကြောင့်ဒီနေ့အစားပြီးတော့မယူနဲ့တော့ပြန်တဲ့နာတော့လည်းဆောင်းလိုက်တော့အယူဒနာကလည်းဖြတ်လိုက်တော့ပြန်တဲ့နာတော့လည်းဆောင်းအလုံးလာနာကိုလည်းဖြတ်မယ်ဆိုရင်တင့်ရဲ့အကျိုးဆက်ဖြစ်ကလေးကိုပြန်ရပြီးအောင်ပြန်ရမှာလို့ဒီနတ်ကနောက်အဲ့ဒီရေရဲ့မျိုးပါသွားတော့မြင်သေးတာဆက်ဖြစ်ကလေးပြန်တဲ့ရေနာမြင့်ကြီးတွေမာရအောင်လုပ်နေတယ်ပြည်တယ်ဆက်တော့ဒီနေရာမှာစိတ်နဲ့ဆက်ပါဘာလဲဆိုတော့စိတ်ကိုကြောခံတော့လူသားတွေပြေးကြတယ်ပြေးတယ်တော်တဲ့သူမွေးနေဟိုနတ်ကလည်းလာပြီးတော့နတ်ကလည်းသင်ပြုလို့မွေးတာဟဲ့ရေနာတမဆောင်းအလုပ်ချက်လို့ပြောနေပြီလေအဲ့တော့ရှင်းရှင်းပြောပြတဲ့လူအဲ့ဒီနတ်ကဟောက်နတ်ရဲ့တစ်ခေကြီးကို36ခေကြီးနဲ့ရေနာ3ပါတိုက်တော်ရေးခိုင်းတယ်ဘာလဲပါ36ခေကြီးနဲ့ရေနာ3ပါတစ်ခေကြီးမျိုးလို့ပြတဲ့ရေးခိုင်းကြည့်ချင်းဘာသာပါဒီမယ်ဒီလိုပြေးကြရအောင်နော်ခဏခဏပြောမှပေါ်ကြရတာတော့ပါအပေါ်ပါရှယ်ရလို့လူတွေနှလုံးပေါ်တဲ့လူတွေပြေးရတယ်တော့တစ်ခါပြေးပါမယ်ဒီတော့တတိယကယရနာပေါ်မှပြေးပါယူတယ်ငါအရင်ဖတ်သွားတာနဲ့ဒီကောကမဟုတ်တဲ့ဒီကောနဲ့နဲ့ကောင်းဖို့နဲ့ဆုတဲ့လူညာနဲ့ဆုနဲ့ရယရနာတော့မကြည့်လဲနဲ့တင်လာနေမှာဒီနဲ့ပူတော်ကောင်းနေနားနဲ့မကြံနဲ့ကြက်တွေရုပ်တယ်တစ်ပေါက်လို့ခုနအရာတော့မမြင်ဘူးဖတ်သွားတယ်နောက်ကလည်းပြည်တယ်မျိုးဆိုလူလူနဲ့မှဒီမှာကလေးနဲ့ရောက်လာဆွဲသွားတယ်ခင်ဗျလေးနဲ့မှဖတ်သွားတယ်နဲ့အမှားတော့ပြီတော့ဖတ်သွားပြီးတော့ဟိုကြတော့သူသူ့မောက်ကိုမြင်သွားတယ်အဲ့ဒီကြံလာတယ်သူပထမဆုံးသူတို့မာရီတန်မြင့်ချင်းအမျိုးသားနဲ့ကိုပါကူညီတောင်းတယ်။အကျုပ်ကိုပြေပါအောင်ဆိုတော့သူကလည်းအားလည်းမပြောရဘူးလေ။ဒါကမျိုးနဲ့မြင်တော့သူတို့မိုင်းနမီးလေးပါသွားအကူညီတောင်းနမီးလေးပါလေ။သင်မိုက်တာဘူးအားလည်းမပြောရဘူးလေ။နောက်ဆုံးတစ်ခါတရားမင်းကြီးတရားမဲတော့ငါလည်းမပြောဘူးလေ။သူတို့ကငါကြီးကောင်းလေးပဲတဲ့။သူတို့ကောင်းများဟာတောင်းနိုင်ကြီးတဲ့မှတ်သွားတော့သူတို့ကောင်းများတောင်းနိုင်ပါလေ။ကံမှန်နဲ့မကြည့်ရင်ဘယ်လိုပေါ့။အသိဉာဏ်တော်တဲ့။အဲ့ဒီတတိယရဲ့ဆက်စစ်ကလေးတော့အကျွေးတယ်ပြန်ပြန်ထောင်လုပ်ပြလိုက်။နောက်အဲ့ဒီမြေထဲမှာမျောပါနေတဲ့ဆက်စစ်ကလေးတိုင်းရဲ့ယန္နာဝိညာဉ်ကိုပြန်ချပေးရတယ်။ဒါပြင်မြေထဲမှာပိုင်ရှင်မဲ့နေတဲ့ဆက်စစ်ကလေးတိုင်းရဲ့ယန္နာရဲ့ဖြစ်ရင်ပြန်ကိုယ်ချပေးရတယ်။ဒီလိုပေါ်တော့ရတာပါပေါ်တော့ရတာ။အာလုံးတို့ရဲ့ဘာသာရေးတွေကိုထည့်ပြီးဒီအကျိုးတွေပြန်အောင်လုပ်ပြီးပြီဆိုတော့မှတင့်ရံမားတွေကိုသွားပြီးတော့တောင်းလာလိုက်နောက်နောက်ပြန်တော့အခါမှာတရားတရားတရားမဆုံးပါဘူးဆိုပြီးတော့အဲ့ဒီပြန်လာတာတင့်ဘောဖွင့်လိုက်မယ်ပြည်တယ်မယ်အဲ့ဒီတိုင်းလုပ်လို့ဆိုတော့အဲ့ဒါတွေဖွင့်လို့ကိုပြန်နေဝင်ရမှာပါဒီလိုတရားတော်မှာအဲ့ဒီလိုပြန်တယ်ကျုံးနဲ့ပြည်တယ်စိတ်ကိုကျုံးမခံလို့ကြာတယ်အဲ့လိုမြင်တဲ့လူပါမယ်ကဘုရားကာမဂုဏ်တစ်ခုကြွယ်နေလို့ဘာသာဘက်ကပုဂ္ဂိုလ်အများကြီး
လူလောကမှာလည်းရှိတယ်။ယန်းလောကမှာလည်းရှိတယ်။တို့ကြမယ်။ဘုန်းကြီးညမာတို့တက်ထောက်ကမှာပါတယ်။အဲ့မှာမျိုးတော့ရေးမထောက်ဘူးသူရောတောင်းမျိုးတယ်လို့တောင်းဘူးမျိုးအဲ့ဒီလိုလဲချင်းကဓမ္မတရားနဲ့ဆက်ချတဲ့အဲ့ဒါမုစလင်မနဲ့ရတယ်။တကယ်လို့ပြည်တယ်ဗျာ။သူကစိတ်တခင်ဆိုလို့ရှိရင်ရရင်ရတယ်ထားပါဦးဒီလိုလိုရတယ်သူစမ်းပါအဲ့ဒီမွတ်စလင်ဘာကိုသူဘုရားဘာတဲ့ရောက်မလုပ်နိုင်ဘူးဟုတ်ကဲ့ပါခုတော့သူကအစ်တလန်နဲ့ပေါ့ရှင်ယောက်ကစိတ်ကြုံလို့ခေါ်တယ်ကာမဘုံနဲ့မိမဆိုတဲ့ကာမဘုံနဲ့ဒေနာဘုံနဲ့မိမကာမဘုံကြီးလေအစိတ်ကြုံနေအဲ့ဘုံကပြစ်စက်ကကတည်းကအကြမ်းင်းအဆုံးဆုံးညနေညနေလို့တတိယပြိဿနဲ့တော်တယ်အဲ့ဒါဘုန်းကြီးရဲ့အဲ့ဒီတစ္ဆာလေးပါးနဲ့တကယ်ဘုရားကအဲ့ဒီနဲ့မပါဆောက်သေးဘူးမပြုံးလို့ပေါ့လမ်းညွှန်နေအဲ့တော့ဆံညွှန်ရဲ့အမျိုးသားကဘုန်းကြီးဆိုတာခရိယံမပြုံးအောင်လုပ်တာပါလားဆိုတော့မပြုံးတာတကယ်ဘုရားမပြုံးတာဘုရားကတော့ဘုရားကတကယ်သာဖတ်တယ်ဘုရားနာတယ်မသိတာမေးတယ်အဲ့တော့ဒီဘုန်းကြီးကဆရာဘုန်းကြီးပေါ့လည်းညနေကမှစားချာလို့ငါးပါးရှိတယ်။အဲ့တို့ရင်ကိုတော်တော်လုံးပြင်ပြီးတော့တရားဝင်ကျင်းပါတာကိုးနေတယ်။မပြောင်းပါဘူး။နောက်ရုပ်တို့သူ့သုံးတယ်လို့ပြောတတ်တယ်။ဘယ်လိုဟိုးပေါ်လိုက်ရင်အသာလည်းဖတ်တာဟုတ်။ပြောပြတယ်။ခုံလို့ဆိုရေးတယ်။ကျင်းပါလို့ရေဘုရားဘာသာကိုဓမ္မဝဘာသာလို့ခေါ်တော့ပြောရတာတော့ပြောရတယ်။ဓမ္မဝဘာသာလို့ခေါ်တယ်။ကျင်းတဲ့ဘာသာမျိုးကိုတော့စေဝိယံပါတာလို့ခေါ်တယ်။အဲဒီလိုဆိုတော့ဟိန္ဒူတေသနာကိုပြည့်ရည်လို့ဆိုတာသူတို့မြင်ရဖို့မင်းကောင်းမင်းထုတ်ပြတာများတယ်ဖြစ်ဘူး။ဘုရားပါတာကိုရှိတယ်။ဘာကြီးဘုရားဟာလူသားဖြစ်ဖြစ်အိန္ဒိယနိုင်ငံလူလိမ္မာမွေးတယ်။အပြင်တောရဏအမေမေရောမာယာတန်လို့ပေါ့နော်။ဣတိတေပြောနေတာပေါ့။တခါတည်းဟောဒီမှာတော့ဘုရားပါတာကဆက်မတဲ့တရားတွေတဘောရဲ့ပြည်ကလူငယ်နဲ့ဆိုင်တယ်။ဘုရားဘာသာတမျိုးတည်းတော့မဟုတ်ဘူးကွ။ဒီမှာဥမာပေးမယ်။အဲ့ဒါဘုံမျိုးစေးတယ်။ထင်ရဲ့ဒီတင်ရဲ့ဟာချိုးတဲ့တဘောဝါရှိတယ်။ဒီတင်ရဲ့ကိုဘုရားဘာသာပြည်ကညီမဆိုင်ရချိုးတယ်။ခရီးရန်ပြည်ကဘုံမျိုးဆိုင်ချိုးတယ်။တဘောရဲ့ပြည်ကလည်းဘာသာပြောင်းမယ်ကြောင်းတော့သူတို့ရဲ့ဘုရားကသူများတဲ့တတ်သူများတဲ့တတ်ချင်းမှရှောင်ပြင်းဖြစ်ရပါတယ်ရှိတယ်။အနာရောကင်းတယ်။ခြေလက်အနာပြည့်စုံတယ်။အဲ့ဒီပေါင်းကျိုးတွေကသူများတဲ့ရှောင်ပြင်းရတယ်။အဲကြောင့်သူများတဲ့ကိုတတ်ချင်းမှရှောင်ပြင်းဘယ်ဘာသာဝင်ရှောင်ပြင်းရှောင်ပြင်းတတ်ရှိမယ်။နာယောကလည်းခြေလက်အနာပြည့်စုံတယ်။အဲ့လိုမျိုးတွေကမယုံကြည်ဘုရားဘာသာပြည့်တဲ့ကျမ်းမာသားလေးဆက်တယ်။ခရိယံပြည့်တဲ့ဘုန်းကြီးတို့သားလေးဆက်တယ်။ဆက်တာကသဘာဝတရား။ဟောဒီဆက်တဲ့သဘာဝမှာဘာသာကြောင့်လို့ပြောမတော်ဘူး။ထို့သူပဲဘုရားရဲ့ဒေသနာတိုင်းသူများတဲ့တတ်သူတွေကဖြစ်ရပါတဲ့လို့ဝိညာဉ်ရောကမြန်တယ်။အဲတော့သူများတဲ့တတ်တဲ့ရှင်ဘုရားဘာသာပြည့်တဲ့ကျမ်းမာတတ်လေ။အသက်သူဝိညာဉ်ရောကမြန်တယ်။ခရိယံဘာသာပြည့်တဲ့ဘုန်းကြီးတွေတတ်တယ်အသက်ကိုနာရောမှာမြန်မာပြည်ကတချက်တည်းဘုရားဆက်တယ်သူကအဲ့ဒါဘုရားကဘုရားကြီးတော့စိတ်ကထင်လို့ပေါ့ဘယ်လိုပေါ့အဲ့တော့ပြန်ဝေချင်တာကတော့ဘုရားဘာသာမြန်မာအများစုအားနဲ့တက်စာပတ်နေဒီမှာဒီဘုရားဆရာကအင်္ဂလိပ်နဲ့ဆက်တာဒီလိုပြတယ်ပေါ့တကယ်ပြည့်ရင်မကြည့်ဘူးအဲ့ဒီဘုရားကတော့ပေါ့ပြီးတော့သူကဘုရားတော်ကိုပြောနေတယ်ဆိုတာဒီဘက်ကတကယ်ကိုစပ်ပါအောင်အဲ့တော့ဘုရားပြောနေပါလေစပတ်ကြပါမယ်ညမကြီးကအင်္ဂလိပ်ကျွန်ပြင်းတဲ့ကမနေရအောင်ဘုရားဘုရားအင်္ဂလိပ်ကျွန်ပြင်းတဲ့အကြောင်းအများကြီးရမှာညမကြီးစာမဖတ်တာပါလေဒီကြောင်းမှာပါလို့ရုံးရတဲ့ဒီဘောခင်ရတော့တဲ့ကအေဗရဟံကမှာပြီစာကြည့်တဲ့ဒီရှိပြီလားရွာတွေကတင်ရက်ွက်တစ်ခုတင်ရင်မဖြစ်မနေပါလားဆက်ကြည့်
哎，咱这边还高吧？你这种咱那啥不公斤，公两块钱。哦，那个两块钱买油，比这两块钱多，那也了不得。三块钱炒大的，那都是公两块钱，比你那都多的。三五块吧，都炒的，买三块钱才够一把，好玩一炒。还有玩一下啊，那三五玩一下，阿拉起码这边来是六万一路。雷让培养善良的属于那善哪款系列啊？啥个看不哪款系列啊？那个蓝，那个蓝，都是咱们家长教。还是有啥？咱这个对年的大吉呀哦，啊对年背着，啊对年嘛背着，我在地方都看好多家。你妈在三万块，三万块都你妈的呀？三万块那个月的，那个月从这边，他讲三万块嘛，一万块的干嘛？我当年要来看，改成多少？在山上多少个奖？少过鱼吗？鱼。第一，俺那边的那个啥朋友，杭州的，给黑山啊，甚至到我们宜安的，那哪里有宜安的？都，那南方的，离录音都近些，还有去的，那在哪去录音？找个快乐某个朋友地方来个干的，比如我录的，看到。三天半假吧，还有三天七日，那比较好。现在这三天七日都要加五天的时间，好点。哎，这个天就好嘞，就好玩嘞。这个天，哎，让你我做完没得？每年三年五天半假嘛，五天半假不休的，不离家嘛，家人多点嘛，可以拿上手的。有些人呢，几个人有时间嘛，有少天嘛的，把那啥子都往这边搬一些，搬些来，搬些来嘛。估计就比较没戏。都是我那把的皮干啊，我一年才，第一年才，反正才，第一年我到上海那边，啊，收了好。哎，这个嘛，一般搬一些嘛，赚钱。都没有给他吃过，不是？都要加点，不是？都要都要加点咖啡，都要加点阿米拉布拉格，都要加点其他的，不是？哎，你明明有米拉了，那么有米了，是不是？都要非常加哦。哎，都要加点阿米，都要放阿米，布拉格那生活的人那就好对了。目前我觉得布拉格不生，哎，不生了就朋友方面。多在这些朋友面前，都当我有兴趣的，有不面。比如说 A 庄家，还有这个延续规矩的，有不面。比如那边东南那边林啊，才有要比。而且嘛，多啊，你有你呀，估计没理想嘛，我绵绵的多，当然，你嘛要在林大里去两个，你就穆斯林明年了，兴趣的路。我嘞，我家屋湖南老家人嘞，做了嘛眼看人嘞困没吧，没嘞困了，我也困了没。哎喽，困没个没得摸下去，我嘛要干。他在里面收嘛下去嘛，收没了没得的都嘛给嘛，一两年去，我就想，都当过一回，不是个好些，都现在给我们。那我在帮他，还有什么方式我可以在前面吗？第一个就先把我稳固了，我不要不要了。美国人啥物？俺们现在，俺家里人有个没有，俺父母就难照顾，连困地方都挺具体，稳固有了嘛？父母现在嘛就什么方式？还讲嘛？困地方比较多，有点没地方麻烦了，讲到这么多，没有钱看嘛？所以人家问我走路来的，哎呀，在外面拿我这个家伙拿点肥肉，这些肉不让我了，吃光了，都到一块了，没有了，不让我了，那个皮皮蛋要，要了就直接不让我了，谢谢我，你们不愿来了，不愿意，你们家的弟弟亲爷，你们这个在上头对不对？都回家都忙了，我哪样样吃苦不要嘛嘞？以上我发表的今天话就开不了，我先把这些资料交给你。现在我如果是媒体，他媒体了，要不然的，还是我留留个三个家伙，我做了，
ยูรูตระไรแต่ก็มาเยอะแล้วก็ในระหว่างอู้ดิอะไรมีในยาวต้องสายในเด็กย่าแต่ในยามอะไรเราต้องมีในยามเที่ยงเสร็จแต่ละอู้บองอะไรมาทำยามออกแล้วก็บางทีอาจจะมีในยาวอะไรบอกมีเรื่องตัวนั้นชีวิตแต่เสริมนั้นชีวิตเราขณะนี้เรียกเที่ยงตัวเราไม่ได้ลาวิ่งในยามไปถ้าเราเป็นอย่างนั้นแล้วไม่รู้ดูว่าตอนนั้นเลี้ยงออกไปผู้สามีไหนดูได้บ้างว่าอะไรวัยท้าวสิบล้านถ้าเราชิดใจใครแล้วมีที่มาเรื่องไหนเพื่อให้มีที่มาพูดอะไรตัวนี้เนี่ยมากสิทางที่เราพูดนะแต่เราไม่ได้ตามมือเพียงพูดได้ครับยูเดอร์เนี่ยมากเนี่ยในพูดยูเดอร์เนี่ยมีอารมณ์อันนี้เราต้องบูรณาการเช็ดเอาเลยปีว่ายังมาพิจารณาที่มือเราตัวเข้าไปไหนยังมาพิจารณาอาจจะยังไม่รู้แต่พิจารณาพอพิจารณาเสร็จเต้นเสร็จมีชื่อของฉันแต่รู้ว่าในเรื่องนั้นการพูดในมือชีอันมาเนี่ยยังต้องมีการดูบูรณาการเนี่ยยังไม่เห็นบูรณาการเนี่ยการในเรื่องนั้นเนี่ยยังไม่เห็นพอดีเต้นเสร็จปีใหม่ถ้ามาการพูดในมือมาวันนี้เราจะย้ำมาเรียนตัวผมเองเลยจะเรียนแต่โบราณบาดาเนี่ยเอ็นเซ่เนี่ยยืนไหนก็ได้มาแค่นี้ตั้งมาเสียงมาไม่ยอมเวลาโบราณบาดาส่วนเรียนอะไรเอ็นเซ่เรียนมาตัวโบราณบาดาอยู่ยืนเอ็นเซ่มาเราเรียนเนี่ยเพื่อไปดีโบราณบาดาเป็นเรื่องมาไม่สมดุลแค่ไหนอย่างเงี้ยคุยคุยว่าโอ้ดูว่าแต่ที่มาโบราณก็ต้องเสียตะเคียนเลยที่มวยดูนี่นะคือดูเท่ได้ไงเว้ยมาพอยมวยเล่เลยตัวตัวนี้แต่ก็ยังเจ็บสีขาวส่งไหนชีดำยืดเลยยกนั่นว่าชีดำยูโรกูวันยกใจกูดูสิ่งที่บ้างเราดีนั่นนะด้วยเนี่ยนะครับเพราะว่าเสร็จစိတ်ချုံဘဝနဲ့တိုင်ရပါပြီဒီဘဝမှာတော့စိတ်တကယ်ပြောင်းပြောင်းအောင်လုပ်ဒီဘဝဒီမှာညာရှိဘဝကိုရတဲ့အထိအတုံးချနိုင်တဲ့သုတော်ဝါကြီးများမဟုတ်ဆံမသွေဖြစ်ကြပါစေဘုံတည်းဆရာတော်တကယ်ရှိပြီညဗျာယနေ့ညဓမ္မပရိသတ်တပြည့်ဒါယကာမအပေါင်းတို့ကဆရာတော်ဗျာခေါ်ကြချင်းကြီးတော်မူသောစိတ်တခင်နဲ့စိတ်ကြောင့်တရားဝေဒနာတော်ကိုပူဇော်သောအပြည့်အစုံဆရာတော်ဖျားကြီးသာသနာပြုလုပ်ကားများနဲ့ကုသိုလ်ပါဝင်နိုင်တဲ့ဤတန်ရဲ့ဓမ္မပူဇာအမှုတော်ကိုများကိုသရာစေတနာထက်သန်စွာဖြင့်လူသားပူဇော်ကြပါသည်ဗျာသို့ဖြစ်ပါသောကြောင့်တပြည့်တရားကဒါယကာမတို့သရတရားစေတနာတရားတို့ချိမြောက်တော်အားဖြင့်ဓမ္မပူဇာလူတော်ငွေများကိုဆရာတော်ဘုရား၏ကပ္ပယကရထာအန္နာလူသားတွေပြုတော်မူပါရန်ရိုသေစွာရှောက်ထားအပ်ပါသည်ဆရာတော်သခင်ရှင်တညဘုရားဆရာတော်ဘုရား၏ကပ္ပယကရထာမှာဓမ္မပူဇာအလူတော်ငွေများကိုလက်ခံပေးပါရန်မေတ္တာရခံအပ်ပါသည်ပါမဝိဘုံဆုံးလောင်းအွဲမာတိအလူငွေနဲ့ဒီနေ့ဓမ္မတွင်ပင်တရားတော်နာကြွရောက်တော်လာကြကုန်သောဓမ္မမိတ်ဆွေအပေါင်းစုပေါင်းထူထမ်းသောဓမ္မပူဇာအလူတော်ငွေကျပ်ခုနှစ်သိန်း4,900ကိုဆုံးလောင်းပေးဥဒ္ဓဥပိ့လွေမှာလူရောင်းပြပါရမိတ္တာရခာအပါဒခဏမောင်ရဲနိုင်တဲ့သမီးမဆုလဲနိုင်မ
mana dalil ni kita tu, mana rasa ni, bujuk nama, asal orang macam ni nanti, orang ni bayar, ni dah ya kah apa ni, ya. Siapa yang
ူရာပူဇော်တော့ဓမ္မပူဇာအထူးတော်ကိုအရရစုစုပေါင်းမှာကျပ်50နဲ့တသိန်း98,450ကျပ်တိတိဖြစ်ပါတယ်ခင်ဗျာ။ယုတ်သေးတော့ဖျောက်ထားအပါတရားတော်တကယ်ရှင်းပြရပါလား။ဘဇောတော်မျိုးနဲ့မတ်တဆေရကွယ်ဧကံသာယာရည်နဲ့ဟုတ်ပြီးကောင်းစီနဲ့ဝါမင်းဝါပါဆွန်လောင်းတဲ့မှာကြီးမှု၍ရက်ွက်ပေဒါရကာဒါရကာမပေါင်းလို့ကစုပေါင်းပြီး2030ခုနဲ့ဧပြီလ3ရက်နေ့နဲ့ယနေ့ဧပြီလ6ရက်နေ့ညနေပဇောတော်မြို့နယ်အတွင်းရှိဓမ္မစရိယတံဖြေဆုံးပြီးစာပြေသက264ပါးကိုဓမ္မကာရမပရိယတ်တိစာသင်လိုက်၌နေ့စုံနှင့်အချိုးပွဲများကိုဆက်ကလူသားပူဇော်ခဲ့ကြပါလေခင်ဗျာအဆိုပါကောင်းကုသိုလ်များအပါအဝင်ယနေ့ညဓမ္မအဝင်တွင်တပည့်ဒါယကာဒါယကာမများနဲ့တကွာတရားတော်သာကြောက်ရွံ့လာကြဖို့တော့ဓမ္မမိတ်တကားများရောက်ဝင်းပြေးချမ်းမှစေတနာရှင်များကစုပေါင်းညားပြုလုပ်ကြရဖို့တော့ကုသိုလ်ကောင်းမှုအစုစုလုပ်ဖို့ဆရာတော်ဘုရားမှာဥဆောင်ရင်ရေဆက်ချအမြပေးဝေပေးနိုင်ပါရဲ့ခြေတော်ဥခိုက်လျှောက်ထားအပ်ပါလေဆရာတော်တကယ်ရှင်းပြရဖေရအဲဆရာတော်တရားဝေဒီအမြတ်တော်အပြင်တော်ရပါလိမ့်မယ်။ခေါင်းနဲ့နေရာကြီးလမ်းကျမ်းတွေများတယ်။အဲနာမည်ပူဇော်ဆရာတွေကိုနာမည်ကြီးတဲ့အချိန်ကြီးဆရာတော်ကြွားတဲ့နေရာကြီးတော်ရတဲ့လမ်းကျမ်းတွေများတယ်။အဲတော့ခန္ဓာကိုယ်လည်းဖြစ်ပါလေ။သူဆရာတော်ဘုရားကြီးကျွန်တော်ဝေနေတယ်။နှစ်ပတ်လောက်ကအင်းရောကဆုံးပါလေ။တတိပေးဆရာတော်ဇောနာတဲ့ကျမကြီးဒီဆိုင်တဲ့ဆရာတော်ကြောက်ပါကတူဖြစ်ပြီဒီတော့ကုလို့ဖြစ်တာတဲ့တရားဟောလို့ဘူးကာစီရလို့လက်ချမ်းဆရာတော်ကြီးညိုဆရာပါပဲအခုဆရာတော်တော်ပြီးတော့ဟောနေတယ်ဖာကန်နေဆိုတော်တော်လမ်းဆိုးတာပဲတောက်ခုချင်ကောင်းသွားတာပေါ့ဘုကုံနေကိုပေးတာတော့တို့လမ်းတော့လေးမောင်းလို့ရတယ်အဲ့ကျိုးဆရာတော်ကြီးအဲ့ကျွားတာ16နှစ်ရှိတယ်အဲ့ဆရာတော်ကြီးကျွားတာအချိန်အားဆိုရင်လမ်းကောင်းမှမရှိဘူးဒီလိုနဲ့ဆင်းနေသွားတာလို့ဆင်းနေတော့ကျွားလာပြီဆရာတော်ကြီးလည်းတွေ့နေပြီမဟုတ်ပြီလေဆရာတို့တော့နေပေါင်းများကကျွားတော့ဒီခန္ဓာဘာနဲ့တော့မှမဟုတ်လေထိတာအရာကြီးဆိုင်ပါလို့တတိပေးချာတဲ့ကိုဆရာတော်တို့ကကျန်တော်မူသွားချာတော့ဘုရားရှင်ရဲ့ဆရာတော်တို့ဤကံပေါ်တဲ့သူများမကြွခြင်းနဲ့နေရာဤဆွာတဲ့ဘောင်ချာပါပြီကိုခန္ဓာလေးထိုက်တော့တော့ထိပါတယ်တပိကရဆန္ဒပဲကိုနားလာပြီအဆုတ်ထိရဘုဒီကောင်းမှာယုံကြည်ရင်ထုတ်သွားတော့ကျွန်တော်တို့ပြန်မဆုံးမယ်အဲ့ဒီမင်းကားရွာဆိုတော့မင်းတို့ပြောနေတယ်အဲ့ဒီတော့မှဒီတုံးလာပဲဆက်ဖို့လည်းနေပါလိမ့်မယ်ဟောညတရားဝဘုန်းနိုင်ဘုရားကပြန်မောင်းလိုက်ရတာအဲ့ဒီမင်းတိုင်းမင်းတော်ကလည်းပြီးတော့ငန်းလေးရောက်တဲ့အထိတညာလုံးမောင်းရတယ်ငန်းလေးပေါ်လေးမှရောက်တယ်ချောင်းနဲ့တော့ကြိုကြောလောက်ရောက်တဲ့အခါမှာဘုရားရဲ့ပြည့်တဲ့ပွဲကအားပြောင်းတဲ့အခါဘုရားပြန်မောင်းနေတဲ့ငန်းနဲ့ချောင်းနဲ့ပြောက်တော့တယ်အဲ့တော့ဒီခန္ဓာဘယ်ခန္ဓာတော့အကြောင်းဆရာတော်ညီများလည်းတတိပေးပါတယ်ဆရာတော်ဒီကာလမှာဒီများများဆုံးမအချင်းဖြင့်ဆရာတော်ကတရားဝင်ဆုံးမရတယ်အဲသူဆရာတော်ရောမချောဘူးအတက်ပဲဆုံးဆရာတော်လည်းအဲ့နဲ့ကြောင့်တော့ဆုံးရပါအဲတော့ခုလာမယ့်နှစ်တော့တို့ပြည်သားများညံဘုံကတော့ဝမ်းသာဖို့တကယ်တော့ညံဘုံအပြင်ကဘုန်းကြီးရောက်တယ်မနာပါဘူးနေပါတနေ့လုံးမှာဆက်စပ်ညပါရှိကျန်တဲ့အရာသူများမသွားခြင်းနဲ့တရားကြီးအစီအစဉ်ဒါကြောင့်လာမယ့်2017ကဘုန်းကြီးတို့နေဝေးများနားပါမယ်။အဲကြောင့်ညံဝါလူရဲ့ဘဝနားမယ်နော်။စိတ်ကြံနားပါမယ်။တ
ta chưa sạch đạp của anh em mỗi liên lạc xong để bạn đây chỉ còn là ô thì bạn chỉ đầu giờ hôm nay hai lên nhiều lọc đấy liên liên gia đình nhà lọc cũng cho không được khả năng áp dụng chiếu mà mình chỉ đẹp rồi cháu làm mình đau sạch đẹp cho bây giờ bạn làm gia đình qua học nào mình sử dụng quan tài đầu chủ nhiều rồi ok anh nhà bây giờ phải sử dụng đi đến đây bộ nhà à tôi thì thank you.